ဒီယုတ်တနိုင်ငံနဲ့မူဝါဒဟာဆစ်ဆက်ညီနိုင်နိုင်မကိစ္စမဟုတ်ကြောင်းပေကျင်းအစိုးရကအမေရိကန်ကိုသတိပေးပြောကြားလိုက်တယ်လို့ တရုတ်တနိုင်ငံနဲ့မူဝါဒအပအဝင်အရာရာတိုင်းဟာဆစ်ဆက်ညီနိုင်မှုအောက်မှာသာရှိကြောင်းကိုဝေါ်စထရီးတာနယ်နဲ့ပြီးခဲ့တဲ့ဇန်နဝါရီလ၁၃ရက်နေ့ကပြုလုပ်ခဲ့တဲ့အင်တာဗျူးမှာထရမ့်ကဖြေကြားခဲ့ရလို့ AFP သတင်းမှာဖော်ပြထားပါတယ်။အဲ့ဒီလိုမျိုးပြောကြားခဲ့ပြီးတဲ့နောက်မှာတော့တရုတ်နိုင်ငံသားရဲ့ဌာနကပြောခွင့်ရသူတဦးဖြစ်တဲ့လူကိုင်းကတရုတ်တနိုင်ငံနဲ့မူဝါဒဟာဆစ်ဆက်ညီနိုင်ရမယ့်ကိစ္စမဟုတ်ကြောင်းပြောကြားခဲ့တာဖြစ်ပါတယ်။ဆယ်စုနှစ်များစွာအမေရိကန်ကလက်ခံပေးလာခဲ့တဲ့တရုတ်တနိုင်ငံနဲ့မူဝါဒကိုသူ့အနေနဲ့ပဲဖြတ်နိုင်ကြောင်း ထိုင်ဝမ်နိုင်ငံနဲ့ဆက်ဆံရေးတိုးမြင့်သွားမှာဖြစ်ကြောင်းအမေရိကန်ရွေးကောက်ခံသမ္မတဒေါ်နယ်ထရမ့်ကအဆိုပါတရုတ်တနိုင်ငံနဲ့မူဝါဒကိုအပေးယူသဘောမျိုးနဲ့သာလက်ခံတဲ့ကြောင်းလဲထရမ့်ကပြောကြားခဲ့ပူပါတယ်။ကျွန်တော်တို့အနေနဲ့ကုန်သွယ်ရေးအပါအဝင်အခြားကိစ္စတွေမှာတရုတ်နဲ့ညီနိုင်လို့မရပါကတရုတ်တနိုင်ငံနဲ့မူဝါဒကိုလက်ခံပေးနိုင်စရာအဖြစ်မမြင်ကြောင်းထရမ့်ရဲ့ပ